အဲ့ဒီမှာလုပ်နေကြတဲ့အဖွဲ့အစည်းကောင်းဆောင်တို့များများလဲဟိုဆန်တဲ့ပုဂ္ဂိုလ်ကြီးကရင်းနှီးမှုရှိပါတယ်။ဒီပေါင်းများစွာကြားပါပြီ။တချို့ဆိုရင်ဆယ်စုနှစ်အချီရှိနေပါပြီ။ဒီကာလမှာတော့ကျွန်တော်မိတ်ဆွေများဟိုဥုံရင်းဝေဖန်တာကိုလက်ခံစီကြတာပေါ့။ဒီတနည်းလိုမီဒီယာတစ်ဆင့်ပေါ့။အဲ့တော့ဘာလို့တစ်ချက်ကပါလဲဆိုတဲ့အခါကျတော့ဒီဟောပေါ့ဟိုဆယ်စုနှစ်တစုလောက်ရှိသွားပြီလို့ပြောလို့ရမယ်။သူတပြင်2008ဖွဲ့စည်းပုံအခြေခံဥပဒေပေါ်လာပြီး2010ခုနှစ်လောက်ကစပြီးဦးသိန်းစိန်အကောင့်အမည်ကိုဖြစ်ခဲ့ဟုတ်ပါဒါဟာလာဟို2000အောက်ကနေပြောမှစကားပြောရေးဆိုတဲ့အကြောင်းကိုသွားခဲ့ရတယ်ငင်းချမ်းမှုရှာတဲ့ကံမှာပြည်သူဆွေးနွေးသွားမယ်ဆိုတော့ဥပမာဆယ်စုနှစ်တစုဆောင်လို့ဖြစ်သွားပြီအဲ့ခါကျတော့ကျွန်တော်မိတ်ဆွေဆရာမိတ်ဆွေကြီးတွေကဒီပုံမှာตายရနေကြပြီလားเนาะအဲ့လိုတော့တွေ့ရတယ်ဆိုလိုချင်တာကတွေးကြဆုံးကြပြောကြဆိုကြဟိုဝင်ရယ်စားလိုက်တောင်းလိုက်ကြပါဘူးဒီတခါလေအမေရိကန်ဒေါ်လာတန်းပေါင်းများစွာကုန်တယ်ဒီ NCU အခြေခံတဲ့ဖြစ်စဉ်ကြီးတွေပါငုံပွင့်နေပြောမယ်ဆိုတော့တော့ကိုပတ်စံကုန်တယ်အချိန်ပေါင်းရာပေါင်းများစွာတွေ့ခဲ့ကြသည်ဒီ informal formal ဆိုတာကအလို့သဘောဆိုတာဥပမာမင်းနဲ့ထက်တဲ့တုံးတယ်အလို့သဘောမဟုတ်တာလေအများကြီးပဲဆရာကတန်းတန်းဖြစ်လာတယ်ဆယ်စုနှစ်တစုတော့အဲ့လိုလုပ်တဲ့ခါကျတော့ဒီပုံမှာမတိမတောတိတိတသာတော့တာယာသွားရပြီလားဒါတခုဖြစ်တယ်ဒုတိယချက်ကဒိုင်းနဲ့ဆိုပြောရင်တော့ဒီအနေမှာချစ်တတ်အမှန်တင်လိုက်သူတို့အိမ်မက်ကနေခါလှန်လို့လာကြတဲ့ဖြစ်တယ်မျိုးလေးမထားရကြီးဖြစ်လာဖြစ်လာတဲ့ခါကျတော့ဟိုဘာဆက်လို့အောင်သိလို့ဖြစ်လာအဲ့တော့ကဲဦးစီတင်လို့ရှားမှုကြီးနဲ့အတူတူပဲလူလူနဲ့တွဲပြီးတကယ်တမ်းတိုက်မလားဆိုတဲ့အဲ့လိုပြတာမဆုံးပြတ်နိုင်ဆက်မင်းလားအနည်းအချိန်ကြီးမပြတ်တာNC လမ်းကြောင်းဆက်ကြတာမရှိတယ်သူတို့သိတယ် NC လမ်းကြောင်းတိုင်းသွားတဲ့ခါကျတော့10နှစ်ရှိသွားပြီခင်ဗျာဒီ NCU ကန်ပြီးတော့မှနောက်ကြီးဖွဲ့စည်းပုံချင်အောင်ဥပဒေကျိုးယူကြတဲ့ပြဋ္ဌာန်းချက်တစ်ခုတလီကိုတော့မပြင်နိုင်ဘူးเนาะ NCU ဘက်မှအခြေခံတဲ့ပြီးတော့မှဥပဒေတစ်ခုဘာတစ်ခုမှမလုပ်နိုင်ဘူးဖွင့်လင်ပြောရင်အကောင့်တွေပြစရာရလက်ဘာမှမရှိဘူးအဆွေးနွေးဖွဲ့ရောတော်မသရှိဆိုတဲ့ခါကျတော့အကောင့်နဲ့ပြဿနာမရှိတော့ဘူးဒီနေ့ကာလမှာလဲ NC ကလုံးမဖြစ်တော့ဘူးဥမာတစ်ချက်ပဲပြောမယ်အဲ့ဒါပါဆို NC ကအစိုးရနဲ့တိုင်းသာလက်နက်ကင်ရာစုံချုပ်တဲ့စာချုပ်အခုအစိုးရမရှိတော့နောက်ကြီးဖွဲ့စည်းပုံချင်အောင်လို့ကအစိုးရမရှိတော့အစိုးရမရှိတော့တော့မှစစ်ကောင်စီကိုအစိုးရသဘောထားလို့ပြန်ပြီးတော့ဆက်ဆံနေသူဖြစ်နေသလားမျောလင့်နေသလားအဲ့တော့ဒိဋ္ဌိရပါစစ်ကောင်စီနဲ့ပေါင်းဖို့အတွက်တစ်ဖက်ကခြေလှမ်းပြင်နေပုံပေါ်တယ်ခြေလှမ်းပြင်တာကိုပြင်းတဲ့သဘောကိုရှိအချက်တစ်ဖက်ကကြတော့ဗျာဆိုစီတင်လို့ရမှုကိုကူညီမယ်အားပေးမယ်ထောက်ပံ့မယ်ပေါ့ဗျာဘာညာအဲ့ဒါကို on paper ပေါ့အဲ့ဒါကြီးကိုထွက်တယ်တောက်လျှောက်ဟိုလက်တွေ့တော့ဆရာတော့ဖြစ်ရင်မြေပြင်မှာဘာမှလုပ်ပြီးတော့မတွေ့ရဒါပွင့်နေကြပါလေအဲ့လိုဖြစ်တဲ့ခါကျတော့ဒီလိုမျိုးနှစ်ခွသွားနေခြင်းအဖြစ်ဟိုနံပါတ်1ချက်ကပါလေဆိုတော့လူတို့တရားလုံးအတွက်အလုံးအကျိုးမရှိဘူးတိုင်းပြည်တို့ကြိုးမရှိဘူးဆီယနာရှင်စင်ကိုထိရောက်တိုက်နေတဲ့အချိန်မှာအင်အားစုကြီးအကုန်လုံးကစုပေါင်းလာရတယ်ဆိုတော့ဒီလိုကမြင်ကျင်နေတာဆိုတော့အဲ့ဘက်ကမသွားဘဲနဲ့ပိုလိုဒီလိုပေါ့လေစစ်ကောင်စီနဲ့ပဲဆက်ပြီးတော့ဟိုနှစ်ပါးသွားတော့မလို့လို့နောက်ဒီဘက်ကပဲဆက်ပြီးတော့တကယ်ဘူးအောင်တော့မလို့လို့ပြင်ညာချက်တွေနဲ့ရှင်းလင်းချက်တွေရတယ်မပြတ်မသားဆက်ဖြစ်နေပုံမှာတော့ဆရာတွေ့ရအဆင်မကောင်းဘူးကျွန်တော်ကအဓိကတော့ဒီNC လက်မှတ်ထိုးထားသည်ဖြစ်စေမထိုးထားသည်ဖြစ်စေတိုင်းသားခွင့်စစ်စစ်နှင့်အခွင့်အရေးများဒီနေ့အချိန်မှာဖယ်ဖယ်ပြောင်စုကိုတကယ်တမ်းတည်ဆောက်မှုတဲ့သဘောထားရှိသလားဒါတစ်ခုပေါ့နောက်တစ်ခုကအခုဖြစ်ပေါ်နေပြည်ပြည်မှာဟုတ်လားဆီယနာရှင်စနစ်ကိုပြတ်သားရုံးဆိုတာနဲ့တိုက်နေကြတဲ့ CDN လှုပ်ရှားမှုကြီးကလူငယ်တွေလူလက်တွေလူကြီးတွေတကယ်တမ်းကာကွယ်ရှောင်ရှောက်လို့သဘောထားရှိသလားအဲ့ဒါအဓိကစဉ်းစားရမယ့်ဆက်တင်ပါလိမ့်အဲ့ဒီကခုလုံးရဲ့အဖြေရတော့ပါလဲဆိုတဲ့ခါကျတော့ဒီ CRPH ကိုယ်တိုင်ကနော်တကယ်တမ်းအဖြစ်နော်ပြောတဲ့ဖွဲ့စည်းပုံတစ်ခုကိုလက်ခံအတည်ပြုလာအောင်တိုင်းသားခွင့်စဉ်းစားရတဲ့အခွင့်အရေးမှာပြားပေးဖို့လိုတယ်မြစ်တဲ့ရက်ခံမှုလိုတယ်ဒါတကူနော်ပြီးတော့သူတို့ကိုယ်တိုင်လည်းပဲအဲ့အောင်မှာဝင်ဖို့လိုတယ်တခြားနည်းကိုဆက်မနေဘူးအဲ့လိုဝင်လိုက်ခြင်းအဖြစ်တစ်ဖက်က2020ယူကော့ဝေးရလက်ကလည်းလက်တွေ့အကောင့်တွေပေါ်ရောက်သွားတယ်အဲ့တော့တစ်ဖက်ကလည်းပဲဟာဒီဟို de facto အခွင့်အာဏာကို
ရရှိထားတဲ့တိုင်းနာကွန်ဆင်နရီရဲ့ဖွဲ့ရဲ့အုပ်ချုပ်ရေးတွေတပ်တွေအဲနေမီလွှမ်းမိုးနိုင်မှုတွေကတကယ်တည်းကောင်းတယ်ပေါ်လာတာ။တောင်ဆရာတို့တင်တာကတော့ဖြစ်နေဒီဒီဂျူရီလို့ခေါ်တဲ့ရွေးကောက်ပွဲရတရားဝင်မှုနဲ့ဒီဖက်တိုလို့ခေါ်တဲ့လက်တွေ့မြေပြင်မှာထိန်းချုပ်နိုင်မှုတစ်ခုကိုပေါင်းပြီးတော့မှဖွဲ့စည်းပုံအခြေခံမှုတွေ၊ဂျာကာလာဖွဲ့စည်းပုံအခြေခံမှုတွေအပေါ်မှာအခြေခံပြီးတော့မှမျိုးသားညီညွတ်ရေးဖက်ရဲဆိုတာတရားကိုဖွဲ့ဖို့ဆိုတာတော့တင်တာဖြစ်တယ်။အဲ့လိုဖွဲ့နိုင်နေဆိုရင်State Organ, State Institution, တိုင်းပြည်ရဲ့ယန္တရားတွေ၊တိုင်းပြည်ဆောက်အောင်တွေဖွဲ့လို့ရပါပြီ။ဆိုလိုချင်တာကတော့ဟလာဒီရွေးကောက်ပွဲနိုင်ငံရဆိုင် energy ဘက်က65ရာရင်လုံးယူ။နော်ဒီဘက်ကတိုင်းသားအင်အားစုတွေဘက်က35ရာရင်လုံးယူ။ဆိုဒီလိုအခြေခံနေပြီးမှတွတ်တော်ပြီးပေါ်လာမယ်။ Federal Federal Young တွတ်တော်ပေါ်လာမယ်။အဲ့တော့ binary မှာကြတော့50 50ရာရင်လုံးနဲ့ binary တွတ်တော်ကြီးပေါ်လာ။တွတ်တော်ကြီးရှိလာမယ်၊တရားစီရင်ရန်တွေရှိလာမယ်။အစိုးရအဖွဲ့ရတယ်ဖက်ဒရယ်မကောက်ပြည်နယ်မှာအဆင့်အောင်ပေါ်လာမယ်ဆိုရင်ဒါအင်မတန်ကောင်းတဲ့စူးစီးမှုတွေဖြစ်လာမယ်ဒီလိုနည်းနဲ့ဆီယနာရှင်စင်းကိုတိုက်သွားတာမျိုးကိုပဲတိုင်းသာဖွဲ့စည်းရှင်တွေဖွဲ့ပြီးဖွဲ့စည်းတဲ့အားလုံးကိုမြစ်တာရခန်တောင်းဆိုလိုပါတယ်ပရိညင်ဆိုတဲ့သဘောကပြည်တွင်းဥပဒေအရဆိုရင်ပရိညင်ဥပဒေနဲ့ညီရတယ်ဥပမာဆိုကြပါဘူးဒီစဲပြည်တွင်းဥပဒေအရဆိုရင်ကဏ္ဍလုံးရှိရမယ်လက်ခံလုံးရှိရမယ်လက်ခံရတဲ့အဆက်ပြင်းဆိုခေါ်တဲ့လက်ခံမှုဖြစ်သွားတဲ့အခါကျတော့သဘောတူညီချက်ဖြစ်သွားတယ်။အဲသဘောတူညီချက်ကိုအခုစာနာနဲ့ပုံစံလိုက်တဲ့အခါကျတော့မှတင်းကျပ်တည်ပြုနိုင်ခွင့်ရှိတဲ့ပြည်ညင်ဖြစ်တယ်။အခုကသူထုတ်တဲ့စာရင်းကပြည်တွင်းဥပဒေအရလည်းပဲဟိုခိုင်မာတဲ့ပြည်ညင်တခုမဟုတ်ဘူး။ဘယ်တရားဥပဒေမှတရားတင်ဆွဲလို့ရတဲ့ဟာလည်းမဟုတ်ဘူး။နောက်တစ်ခုကဒီဟိုချာတာလို့သုံးထားတာပေါ့လေ။ဒီဟိုပေါ့ဟိုစာရန်ပေါ့ဗျာ။declaration နဲ့သူကတုံးတာအဲ့လိုတုံးတာတဲ့ခါကျတော့ဒီဥမာကုလသမဂ္ဂပြည်ရှင်စာရန်ဆိုရင်ကတကယ်ကိုတရားဝင်နိုင်ငံဥပဒေအရအခိုင်အမာဟိုစာချုပ်ကြီးဘာကြောင့်လဲဆိုတော့ကုလသမဂ္ဂပြည်ရှင်ဟိုစာရန် UN Charter မှာကျတော့သူကအထက်မှာသူကဒီအတင်းအကျပ်အတည်ပြုတဲ့ forceful ပေါ့ enforcement mechanism လို့ခေါ်တယ်ခင်ဗျားတခုကိုမလိုက်နိုင်ဘူးလားဖွဲ့နိုင်ငံတွေကအဲ့စာချုပ်မှာပါတဲ့ကမ္ဘာညင်းချိုင်းနဲ့ပတ်သက်တဲ့ပြည်ထောင်ချက်ကိုခံလိုက်နိုင်ဘူးလားကျွန်တော်နိုင်ငံချင်းပြဿနာဖြစ်လာပြီးရင်ခင်ဗျ ICJ မှာတက်ရှင်ကမ္ဘာညင်းချိုင်းနဲ့ပတ်သက်တာဆိုရင်အဆင်ရှင်သွားမယ်ဟိုတန်တမာကြီးရရှင်းမယ်စီဝါကြီးပေးဆိုမှုတွေလုပ်မယ်နောက်ဆုံးမရဘူးလားစစ်တပ်နဲ့ဝင်ချမယ်ဟောဒီဟာတွေကချာတာမှာ UN ချာတာပြီးပါပါရှိပြီလားပြောချင်တာချာတာထဲမှာ enforcement mechanism လို့ခေါ်တဲ့အတင်းအကျပ်အတည်ပြုနိုင်ခွင့်ပြည်ထောင်ချက်ကြီးအပြည့်စုံပါလားပြီလားဒါကြောင့် UN Charter ဟာနိုင်ငံဥပဒေအရတရားဝင်တွေမြတ်တနိုးထားကျင့်သုံးနေတာ။ခုတော့1952ခုနှစ်မှာပေါ်ခဲ့တဲ့ Atlantic Charter ဒီမှာမျိုးကြတော့ကအဲ့လိုအဆင်မရှိဘူး။ဒါကြီးညာစာရန်အဆင်မရှိဘူး။မှန်တဲ့အချက်မှရှိတန်ဖိုးသဘောတရားတွေကိုလက်ခံတယ်။လက်ခံရင်ခံကျင့်သုံးလက်မခံရင်မကျင့်သုံးမနေဘူးရှိ။ဥပမာ Atlantic Charter မှာကိုယ်ဝန်ပြတိုင်းဝင်ပြထားတယ်။တော်များလက်ခံကြ။ဒါခင်ဗျားသဘောလေးသစ္စာတိုင်းပြည်သဘောလေးလက်မခံရင်ဘာလုပ်လို့မရဘူး။အဲ့ဒါအတ္တနဲ့ချာတာရဲ့သဘောအခုဒီအခုဆရာပြည့်ထုတ်တဲ့ချာတာကအဲ့လိုဖြစ်နေတန်ဖိုးသဘောတရားရတော့အစိတ်ပိုင်းတက်မှာလက်ခံလို့ရတဲ့ရေးသားချက်ပါပါတယ်ဒါပေမဲ့အစိတ်ပိုင်းနှစ်မှာတွားကြည့်တဲ့အခါကျတော့ဘလို့မှခင်ဗျာအကောင့်တွေပေါ်လို့မရတဲ့ဟိုဟိုရှေ့ကတန်ဖိုးသဘောတရားတွေနောက်ကနေအကောင့်တွေပေါ်လို့မရတဲ့အချက်တွေပါတယ်သို့တော့ပိုရေးကြည့်တဲ့ချက်ကတော့တိုင်းပြည်တွေရဲ့အစိုးရဖွဲ့စည်းရတဲ့ပတ်သက်လာရင်ချာတာလို့ခေါ်တဲ့ရင်းရင်စာရမ်းပေါ်အခြေခံပြီးတော့မှအချုပ်ချာအနာကိုကျင့်သုံးလို့မရဘူး။အဲဒီအချုပ်ချာအနာကိုအစိုးရချာတာပေါ်အခြေခံပြီးကျင့်သုံးတယ်ဆိုတာရှိဘူးမရှိဘူး။အဲတော့အစိုးရကြတော့အချုပ်ချာအနာနဲ့ဆိုင်တဲ့တိုင်းပြည်နဲ့ဆိုင်တာကြောင့်ချာတာနဲ့တော်လို့မရဘူး။ဘာနဲ့တော်ရမလဲဟိုပေါ့ဖွဲ့စည်းပုံနဲ့ပဲတော်ရမယ်။အဲတော့ဆရာတို့တောက်လျှောက်ကြံပြီးနေရတော့ session နဲ့တော့တရားရေးထားတယ်တိုင်းသားခုအောင်စစ်တွေပါဒီဝန်စီရန်စစ်တွေပါတယ်တော်များပါအဲ့ပုံအခြေခံနဲ့ဖက်ဒရယ်ဖွဲ့စည်းပုံဒုတိယဝန်ကြီးကယာယီတည်ပြုလိုက်ပါ။ပြီးတော့ဒီဂျာကာလာတွင်မှာတက်တော့ပြင်ပေါ့။တို့တို့ဂျာကာလာဖွဲ့စည်းပုံကြံဝင်ခုနဆက်သက်ပြီးဂျာကာလာဖွဲ့စည်းပုံကြံဝင်တတ်တတ်ရှိရ။အဲ့တော့တည်ပြုလိုက်ပါ။ဒီလမ်းကြောင်းတိုင်းသွားပါလို့ဆောင်းကရှင်းလင်းတင်ပြဖြစ်ပါလား။ဟိုဆီယာဘီချ်ဘက်ကကြည့်မယ်ဆိုရင်တော့ဆရာတို့မြန်မာကခဏချိန်မှာဟိုနိုင်ငံရေးရယူသားမှုကိုပြဖို့လုပ်ပြီလေ။ဆိုလိုချင်တာကဖယ်ဒရယ်ပြည်အောင်စုကိုတကယ်တမ်းတိဆောက်မယ်လို့ပြော
တန်တိထံတကယ်တမ်းချမယ်ဆိုရင်တကယ်လက်တွေ့အကောင်းနဲ့ပေါ်လို့လေဟိုဆိုလိုချင်တာကတော့ဒီဟိုဗရင်ဂျင်စာရနောက်ကိုပြပြီးတော့မှတစ်ဖက်က CIA ကဖွဲ့စည်းထားတဲ့အစိုးရကဟိုတိုင်းရင်းသားတွေရဲ့အင်အားစုကိုတုံးပြီးတော့မှ legitimacy ရှာသွားပြီးတော့ကိုလို့ချင်တာကိုလို့ပြောဆိုရမျိုးပါဒါမဖြစ်တယ်မို့လေအဲ့အတွက်ပေါ့အဲ့ပုံမှာလည်းပဲတိုင်းရင်းသား consideration နဲ့အင်အားစုတွေအကျိုးညာပါပဲအဲ့ကျွန်တော်ဘာကြောင့်နော်တမိမိရဲ့မိဘဖြစ်ရင်ဘာကြောင့်အဲ့လိုဟောင်းနေနေတယ်ဆိုတဲ့အခါမှာဟောပေါ့အချက်တချို့ရှိနေတာပေါ့တစ်ချက်ကလည်းပါလဲဆိုတော့ Federal ကိုသူတကယ်တမ်းယုံကြည်ရလားဆိုတာပြဿနာရှိပါတယ်ဘာကြောင့်လဲဆိုတော့ဒီဝင်လင်းပြောလို့ရှိရင် NLD ရဲ့တက်တန်းနှစ်ပေါင်း30လောက်တော့တော်တော်များ Federal နဲ့ပတ်သက်တဲ့တိကျတဲ့အခြေခံမူတစ်ခုချထားတာလုံးဝမရှိဘူးနော် NLD ပါတီထဲမှာလည်းဖက်ဒရယ်ကိုလိလာဆွေးနွေးကြတယ်ဆိုရင်ဟာပါတီဝင်နေကြတဲ့မှာရှိကုန်မရှိဘူးပါတီဥဆောင်ပါတီ ECR ဥဆောင်ပြီးတော့ချပြလို့မရှိကုန်မရှိဘူးနောက်တစ်ခါဒီဒေါန်ဆန်းစုကြည်ကိုရံနဲ့ဖက်ဒရယ်ကိုပြောမယ်ဆိုရင်ကျမတို့ကအကင်ထားတာမရှိဘူးကဲ့ဟိုပြောပြောင်းနေပေါ့လေဆွေးနွေးလို့ရအောင်ဆိုရင်ကတော့ဘာမှမရှိလို့ပြောရတယ်အဲ့ခါကျတော့အခုမှတိုင်းနေတဲ့ဖက်ဒရယ်ကိုဖွဲ့စည်းဝင်ခြံဦးဖက်ဒရယ်တကယ်ဖက်ဒရယ်အခြေခံနဲ့ဖက်ဒရယ်ဖွဲ့စည်းဝင်ဒုတိယမှုကြောင့်တတွေ့တဲ့ခါကျတော့သူတို့မှပြဿနာဖြစ်သွားတယ်ရှားလို့မြင်တယ်ဒီအဲပြဿနာဖြစ်သွားပြီးတော့မှဆိုလိုချင်တာကဒီပုံမှန်မရှင်းလို့နော်မရှင်းလို့နားမလည်လို့ဖွင့်လိုက်ပြောမှာဘယ်လိုလိုက်စမ်းမှမသိလို့ဆိုရင်တော့ဟိုသူတို့ကမြစ်တရက်ခံနိုင်ဆိုတော့အကူအညီပေးလို့ရတယ်ဒီ idea ကဒီလိုပြောင်းလဲတာဖြစ်တယ်ဒါကတော့ဖွင့်လာတယ်ဒါကတော့ပိတ်ထားတယ်ဒါကအခြေခံကြိုးဒါကထပ်ပြေးကြတာရှင်းလို့ရအဲ့သူတို့ကလည်းပြဿနာအဲ့ဘက်ကလည်းကံလောင်းမရှိဘူးအဲ့လိုပြောဘာဖြစ်သွားနိုင်လဲဆိုတာကတော့energy ကောင်းဆောင်တဲ့ CR page ကတကယ်ရော federal ကိုပြီးကျင်တဲ့ဆန္ဒရှိရလားနော်ဆိုတော့ federal လို့ပြောတယ်ဆိုရင်အခြေခံအပြင်ပါလေပြည်နယ်ရေးအဓိကပြည်နယ်ရေးက sovereignty provincial sovereignty ဖြစ်တယ်ပြည်နယ်မှာချုပ်ချာမှာရှိရတယ်အာဏာရအဓိကပြည်နယ်အကျင့်တော်သို့သောအခုချာတာထွက်ပေါ်လာတဲ့ခါကျပြောင်းပြန်ဖြစ်သွားတယ်အာဏာရအဓိက CIA ဘေးကပြည်နယ်တော်မှာပဲကျောက်ကျဘာနဲ့လားသလားတူပြောဆိုတော့ကအရင်ကတင်းကျပ်ဆိုတာအာဏာချုပ်ကင်ထားတဲ့ရှေ့ဆိုတဲ့နေရာမှာ CIA ဘေးကဝင်လိုက်တယ်လို့သူ့ပြည်နယ်ဆိုင်ရာကိုယ်နဲ့ပြောလို့ဆိုအဲ့လိုဖြစ်သွားတဲ့ခါကျတော့အဲ့ဒါတော့မကောင်းဘူး CIA ဘေးကမကောင်းဘူးနော်အခုလည်းမကောင်းရေရှည်မှလည်းမကောင်းဘာကြောင့်လဲတိုင်းနာအင်အားစုကစုကြည့်ဖို့တိတ်ခတ်သွားတယ်ဆီအနာရှင်စနစ်နဲ့ဆီကောင်တိုက်ဖို့သိခဲ့တာလေခုန NCA လက်မှတ်ထိုးရတဲ့အဖွဲ့ကြီးကတော့လေခုနဆရာဆွေးနွေးထားတယ်လို့ပဲသူတို့ကိုယ်တိုင်လည်းပဲဟိုဘာကြောင့်ဒီလိုဖြစ်နေလဲဆိုတဲ့ပုံမှန်အဖြစ်ခုနပြောတဲ့ပုဂ္ဂိုလ်ကြီးရဟာ NCA အောက်မှာရရှိထားတဲ့ခံစားခွင့်တွေကိုများတာယာနေသလားနော်နောက်တစ်ခါဟာဟိုဟောဘောတဖက်ကဟိုစစ်ကောင်စီများတကယ်လို့နိုင်သွားရင်နော်ငါတို့လက်တွဲဖြုတ်လိုက်ရင်ပြဿနာရှိမယ်လို့များဆိုရင်ဒီလားစဉ်းစားရရင်မင်းပြောပေါ်လာတော့နောက်တော့ခုနခြုံပြောရတော့ဖြစ်ရင် NC လက်မှတ်ထိုးတဲ့အဖွဲ့ကြီးကလည်းပဲရှောက်တဲ့နယ်မှာကြောင်းဘာကြောင့်တော်လိုင်းအဖွဲ့စည်းလို့နာမည်ခံထားစေဖြစ်တယ်လေသူတို့အစည်းအဝေးဆုံးလုပ်တဲ့ခါမှာတော်လိုင်းအဖွဲ့စည်းဆိုနာမည်ခံထားတော့မယ်ဒါကိုဆရာတို့မကန့်ကွက်ပါဘူးသူတို့တော်လိုင်းအဖွဲ့စည်းရဲ့အင်္ဂါရနဲ့ညီစွာခဏစီအနာရင်စင်းတိုက်ဖို့ကအဓိကအကြောင်းပြန်တိုင်းဖြစ်တယ်ဘာကန်ဖယ်ရဘီတောင်းသူတိဆောက်မှုတောက်လျှောက်တောင်းလာခဲ့တယ်ဖယ်ရဘီအောင်သူခဏစတဲ့ဒီဆောက်တဲ့လမ်းကြောင်းရနေအဲ့ဒါကိုပြပတ်တာရှောင်းလာမှုပဲမိတ္တရခဲ့